2020ရွေးကောက်ပွဲအနိုင်ရပါတီဖြစ်တဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကဒေါက်တာအောင်မွန်ညိုဦးဆောင်တဲ့တိုင်းရင်းသားပါတီတွေနဲ့တွဲဆုံရေးကိုယ်စားလှယ်အဖွဲ့ကဒီကနေ့ကရိုင်းပြည်နယ်ရွေးကောက်မြို့မှာကရိုင်းပြည်နယ်ဒီမိုကရက်တစ်ပါတီ KYSDP နဲ့တွဲဆုံမဲ့နေရာညှိနှိုင်းရမှာအစဉ်မပြေခဲ့တာကြောင့်တွဲဆုံပွဲပြတ်ခဲ့ပါတယ် Akulu, Dresson, Sunni, where Piacera named Patalo, NLD party, Boho, Lomuzan, Puin, Doctor Almunuga, Kulu, Piobare. We are in a like on Yuma, you got democracy, point of Gina Yuma, and I agree on sound through a Gayatine, Democratic Party, a young Raja, I don't know Yaladin. Gayatine, Democratic Party, KYSDB, Little Tonya Bound, Donza Linia, Shire, Tema, Shinia, and Yatara Pibare. ဒီချုပ်ဘက်ကပါတီရုံးမှာပဲတွဲဆုံမှုကံလန်ထားပြီးခရီးပြည်နယ်ဒီမိုကရက်တစ်ပါတီကပါတီရုံးနေမဟုတ်တဲ့တတိယနေရာမှာတွဲဆုံမှုညှိနှိုင်းမှုကိုသဘောမတူခဲ့တာကြောင့်တွဲဆုံပွဲပြတ်ခဲ့တယ်လို့အနိုင်ရလက်တော်ကိုယ်စားလှယ်ဖြစ်တယ်လို့ပါတီအထွေထွေအတွင်းမှုလည်းဖြစ်တဲ့ခူးသေးတွေကပြောပါတယ်ဆွေးနွေးတဲ့အခါမှာကျွန်တော်တို့အဆိုပြုထားတဲ့တတိယနေရာကိုသူတို့ကလက်မခံဘူးနော်သူတို့ပါတီကမ
ီတို့မှအဲ့လိုဆုတ်ချက်ချက်ချတဲ့အတွက်သူတို့ကတခြားနေအောင်တော့တွေးကြမရှိဘူးဆိုပြီးတော့အဲ့လိုပြောလိုက်တာပေါ့နော်ကျွန်တော်တို့ပါတီကတော့ဒါပါတီရောက်မှတွေးမယ်ကဲလို့ပါတီရောက်မှတွေးလို့အစမပြေဘူးဆိုရင်တတိယနေအောင်ရွေးမယ်ဆိုပြီးတော့ကျွန်တော်ပါတီဖေးကတော့အဲ့လိုသဘောထားရှိတာပေါ့တို့မဲ့လည်းသူတို့ဖေးကနေလောက်ဝလိုက်ကျော်ပြီးတဲ့အနေထားမျိုးရှိတဲ့အခါကျတော့ကျွန်တော်ကလည်းဒီအစီအစဉ်ကပြည့်ဖြစ်တဲ့အဲဒီလိုပဲကြာခဲ့တာပေါ့နော်အဲ့ဒီနောက်ကြားပြည်နယ်ဒီမိုကရက်တစ်ပါတီအနေနဲ့ NLD ပါတီနဲ့တွဲဆောင်ချိန်မှာဆွေးနွေးမဲ့အကြောင်းအရာတွေကိုလည်းပြင်ဆင်ထားတယ်လို့ခုသေးတယ်ကစက်ပြောပါတယ်။ဟိုနိုင်ငံရေးကိစ္စရဲ့တိုင်းဒေသကိစ္စရဲ့နောက်ပြီးတော့မှအစိုးရတွတ်တော်ဖွဲ့စည်းကိစ္စရဲ့ပေါ့ဒီဟာတွေပဲကျွန်တော်တို့ဟိုဆွေးနွေးဖို့ပြင်ဆင်ထားပါတယ်။အနိုင်ရဒီချုပ်ပါတီကကရှင်ပြည်နယ်မှာကရှင်သုံးပါတီနဲ့ဇန်နဝါရီ၁ရက်နေ့ကတွဲဆုံဆွေးနွေးခဲ့ပြီးမွန်ပြည်နယ်မှာတော့မွန်ညီညွတ်ရေးပါတီ MUP နဲ့ဇန်နဝါရီ၄ရက်ကတွဲဆုံဆွေးနွေးဖို့စီစဉ်ခဲ့ပေမဲ့လည်းနေရာညှိနှိုင်းမရတဲ့အတွက်ဆွေးနွေးပွဲပြတ်ခဲ့တာဖြစ်ပါတယ်။စစ်အစိုးရလက်ထက်ကလေးကဒီချုပ်ပါတီကိုတိုင်းရင်းသားအဖွဲ့တွေကအမြဲဝင်ထွက်သွားလာနေတာဖြစ်ပြီးအခုအာဏာရချိန်မှာမလာနိုင်တဲ့အခြေအနေကမဖြစ်သင့်ဘူးလို့ဒေါက်တာအောင်မိုးညိုကပြောပါတယ်။အာဏာရတဲ့ခေတ်ကြကမှာလူသားဒီမိုကရေစီအဖွဲ့ချုပ်ကိုရင်ကကြီးငယ်ရေးစီးရင်တွေ့တာကိုအမဟုတ်ဘူးဒီမှာလေဒီကိစ္စမှာလေကျွန်တော်တို့မဖြစ်သင့်ဘူးထင်တာပေါ့နော်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကရွေးကောက်ပွဲအပြီး၄ရက်ကြာနိုဝင်ဘာလ၁၂ရက်နေ့မှာအနာဂတ်ဖက်ဒရယ်ပြည်ထောင်စုတည်ဆောက်ရေးနဲ့အမျိုးသားပြန်လည်တည်မြဲရေးအတွက်ပူးပေါင်းပါဝင်ဆောင်ရွက်ဖို့တိုင်းရင်းသားပါတီ48ခုကိုကမ်းလှမ်းကြောင်းသဘောထားထုတ်ပြန်ခဲ့ပြီးဖိတ်ခေါ်ထားတဲ့ပါတီတွေက18ပါတီကဒီချုပ်ပါတီနဲ့တွဲဆုံဆွေးနွေးဖို့အကြောင်းပြန်ထားပါတယ်အဲ့ဒီနောက်တိုင်းရင်းသားပါတီတွေနဲ့တွေ့ဆုံမှုမကွေးတိုင်းဝန်ကြီးချုပ်ဒေါက်တာအောင်မိုးညိုကရင်ပြည်နယ်ဝန်ကြီးချုပ်ဒေါ်နန်းခင်ထွေးမြင့်နဲ့အမျိုးသားလွှတ်တော်ကိုယ်စားလှယ်ဦးအင်ထုံခါနော်ဆန်တို့ကိုတာဝန်ပေးရခဲ့တာပါဖေဖော်ဝါရီ၁ရက်မှာစတင်ခေါ်ယူမဲ့တတိယအကြိမ်လွှတ်တော်တက်တန်းမစခင်ဒီချုပ်ဘက်ကတိုင်းရင်းသားပါတီတွေနဲ့တွေ့ဆုံနေတာဖြစ်ပြီးကြရားပြည်နယ်ပြီးရင်ချမ်းပြည်နယ်မှာတွားရောက်တွေ့ဆုံမှာဖြစ်ပါတယ်ချင်းမြင့်နယ်မှာရှိတဲ့ပြည်내အခြေဆိုင်ပါတီတို့ကတော့ NLD ပါတီရုံးကိုလာရောက်တွဲဆုံမှုရှိတယ်လို့ဒီချုပ်တာဝန်ရှိသူတွေကပြောဆိုထားပါတယ်ရှင်